အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ရောက်နေတဲ့နေရာကတော့တာကီတာရန်နာဘုံဆယ်လန်ကိုရောက်ွက်ဖြစ်ပါတယ်ဒီမှာဆိုရင်လည်းကျွန်တော်တို့ site unit construction and decoration ကနေနောက်တစ်ခုထပ်မံပြင်ဆင်ထားတဲ့ရိုးရိုးတိုက်ခန်းကနေကွန်ဒိုအသွင်ကိုပြောင်းထားတဲ့အခန်းလေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ကြောက်ကြည့်ရအောင်နော်โอเคအခုတော့ကျွန်တော်တို့တာဝန်ယူထားတဲ့လေးလွှာကိုရောက်ပါပြီကျွန်တော်ဆက်ပြီးပြပါမယ်เนาะအရင်ဆုံးဒီကနေစဝင်မယ်ဆိုရင်ကျွန်တော်တို့က living area ရှိမယ်အဲဒီမှာကျတော့ဟို living area ဆိုရင်မဲ့လဲဆိုဖာတွေပါတယ်လဲတွေ့တဲ့အချိန်မဲ့လူတွေတော်တော်များများထိုင်လို့ရအောင်နေရာလေးစီစဉ်ထားပေးတယ် opposite အချမ်းမှာကျတော့ကျွန်တော် TV ရှိမယ် TV အနောက်မှာကျတော့ဒီအိမ်မှာ CCTV system ရှိတဲ့အတွက်ကြောင့်မို့ CCTV control box တွေအကုန်လုံး TV အနောက်မှာကျွန်တော်တခါလဲဖတ်ထားပြီးတယ်ပြုတ်ထားတာပေါ့เนาะရုပ်ဆိုးတာတွေမမြင်တော့အောင်အဲဒီခန်းမှာဆိုရင်လည်းကျွန်တော်တို့ကဒီ SPC final ကိုပဲတခန်းလုံးကျွန်တော်တို့ခင်းထားပြီးတယ်ပေါ့เนาะအဲဒီဘက်ကိုဆက်လာမယ်ဆိုရင်ကျွန်တော်တို့က၄ယောက်တတောင်တတထိုင်စားလို့ရတဲ့ထမင်းစပွဲစက်တီလဲဒီမှာထားလို့ရအောင်နေရာလေးစီစဉ်ထားပြီးတယ်ဒီ aircon ကြတော့တကောင်ခွဲတကောင်ခွဲကကြဒီတခန်းလုံးကိုအေးနိုင်အောင်လဲလုပ်ထားတယ်တခြား site တွေမှာလို့ပဲကျွန်တော်တို့ aircon line နေရာအကုန်လုံးကျွန်တော်ဖြောက်ထားတယ် safe pad တွေကအစား TV ထဲမှာပဲရှိတယ်အဲ့ဒါကိုကျွန်တော်ခဏကြည့်ရှင်းပြပါမယ်เนาะဒီဘက်ကိုဆက်လာမယ်ဆိုရင်ကျွန်တော်တို့မှာလူငယ်ဆန်းဆန်းဒီအိမ်ရှင်ကလည်းလူငယ်ဟိုဘယ်လိုပြောမလဲလူငယ်အတိုင်းဝိုင်းတည်းရပဲဖြစ်တယ်ပြီးတော့သူတို့ကလည်းနိုင်ငံခြားတွေ့ကြုံလေးလည်းရှိရတဲ့ကြောင့်မို့သူတို့ကဘားလေးလိုချင်တယ်ဆိုတော့ကျွန်တော်ရတဲ့နေရာလေးမှာဘားလေးရှိအောင်ကျွန်တော်တို့စီစဉ်ထားပေးတယ်အဲဒါကကျတော့ချက်ပြုတ်ဖို့အတွက်ကို kitchen cabinetry ဖြစ်သွားပြီ kitchen ထဲမှာလည်းကျွန်တော်တို့က washing machine ကိုတခါတည်း integrate လုပ်ထားတယ်ဒီဘက်နေရာမှာကျတော့အဲ့ဒီနောက်ပိုင်းကျရင်တို့ microwave တွေဝင်ထားမယ်ဆိုရင်လည်းကျွန်တော်ကတခါလေးနေရာချန်ထားပြီးသားဒီထဲမှာတခါလေးမြုပ်သွားအောင်လို့ကျွန်တော်စီစဉ်ထားပြီးတယ်ဒီမှာလည်းပြောမယ်ဆိုရင်တော့အန်ဆွဲတွေရောဗီဒီယိုတွေရောကတော်တော်များများစက်အောင်ကျွန်တော်တို့စီစဉ်ထားပြီးတယ်ဒီ hallway ကိုဆက်ပြီးရှောက်မယ်ဆိုရင်ဒါပထမဦးဆုံးကျွန်တော် single bedroom ရှိမယ် single bedroom ကကျတော့လူတစ်ယောက်တတောင်တတာနေလို့ရအောင်ကျွန်တော်တို့ဖွဲ့ထားပြီးတယ်ပေါ့နော်ပြီးတော့ဒီမှာရှိတဲ့ curtain တွေကအစကျွန်တော်တို့ကဒီ SVC floor ရဲ့တိုက်ဖက်တဲ့အရာကိုကျွန်တော် customize လုပ်ပြီးချုပ်ထားပြပါတယ်။အဲဒီမှာဆိုရင်လည်းကျွန်တော်တို့ဒီအိမ်မှာတကားတွေက ABS door တွေကျွန်တော်သုံးထားပြီးရယ်။ ABS door တွေကြတော့သူက charge မစားဘူး၊ရေစုပ်ခံနေ၊လှလဲလှတယ်ပေါ့နော်။ကျွန်းတကားတွေတော့မကျုံကြွာတာရှိရယ်၊သူတွေကဘာမှမဖြစ်ဘူး။အဆင်ပြေတယ်။အဲ့တော့ဒီဘက်ကျွန်တော်တို့ phone ကိုဆက်သွားမယ်ဆိုရင်ဒီမှာ common button လို့စီရှိမယ်။ဒါ ethernet တွေအတွက်ကောဟို master ဟို single bedroom မှာနေတဲ့လူတွေကသုံးချလို့ရတယ်။ဒီချိုကအင်တာကလည်းသူ့ရဲ့အကျယ်ဝန်းအရာကြည့်မယ်ဆိုရင်တတောင်တတာရှိတဲ့အကျယ်ဝန်းဖြစ်တယ်။ကျွန်တော် water heater တက်ပေးထားတယ်။ဒီမှာလည်း basin အင်တာရှိပါမယ်။ Okay ဒီ hallway ရောကျွန်တော်ဆက်လာမယ်ဆိုရင်ဒါကတော့ master bedroom ဖြစ်တယ်။ဒီ master bedroom ကအရင်တုန်းကတော့ဒီတိုက်ခန်းမှာတော့ကျွန်တော်တို့ကဒီနေရာဆိုရင်ကျွန်တော် kitchen counter ထွက်မှာအင်တာရေချိုးခန်းအဲဒီကနေကျွန်တော်တို့ကဒါအစ်စ်လေးအောက်ကြီးကိုပြောင်းလိုက်တာပေါ့နော်။ပြောင်းလိုက်တာဒါ master bedroom ဖြစ်သွားပြီ။ဒီဘက်မှာအုတ်ပြင်းကိုထွက်တဲ့တကားရှိမယ် emergency stay ကိုသွားတာပေါ့နော်ဒီဘက်မှာဆိုရင်တော့ကျွန်တော်တို့ master bathroom wc ခုနကကျွန်တော်ပြောလို့ဒါနှခန်းတစ်ခန်းပေါင်းလိုက်တော့ဒီအထဲမှာရှိတဲ့ space ကလည်းအကျယ်ကြီးပဲ wash လုပ်ရတယ်ရေချိုးလုပ်ရတယ်အင်္ဂါတက်လုပ်ရတယ်ကျွန်တော်တို့ဒီခန်းထဲမှာဆိုရင်ဒီ ceiling ပေါ်မှာကျွန်တော်တို့ကဒီတိုင်းကြီးတစ်ခုထည့်ထားတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ဒီ common ရဲ့ ceiling ပေါ်မှာလည်းဒီတိုင်းတစ်ခုထည့်ထားတယ်ပေါ့နော်ဒီနိုင်ငံမှာရေတွေပါပြတ်တယ်ဆိုရင်လည်းကိုယ့်ရဲ့ရှိတဲ့လက်ကျန်တိုင်ကြီးထဲမှာရေနဲ့လည်းဆက်သုံးလို့ရတာပေါ့နော်ပြီးတော့ဒီတိုင်ကြီးတွေကိုကျွန်တော်တို့ကတမေရိုးကြခလုတ်ဖွင့်ပြီးတော့တင်စရာမလိုဘူးကျွန်တော်တို့ကအော်တိုဆစ်စတမ်လုပ်ထားပြီးရယ်အဲ့ဒီအော်တိုဆစ်စတမ်ကကြတော့ကျွန်တော် DB ထဲမှာကျွန်တော်တို့ဆန်စာနဲ့ကွန်ထရိုလာနဲ့ထည့်ထားပြီးတယ်ကျွန်တော် DB ကိုလက်လိုက်ပြမယ်နော်ကျွန်တော်တို့ရဲ့ဒီအိမ်တစ်ခုလုံးရဲ့ DB ကဒီမှာရှိရယ်ဒီ DB ပါဆိုရင်ကျွန်တော်တို့ဒါ incoming voltage ကိုပြတာပေါ့နော်ဒါကိုဖွင့်လိုက်မယ်ဆိုရင်ဒီအိမ်ရဲ့ထူးခြားချက်ကကြတော့တိုက်ခန်းဆိုရင်မဲ့ကျွန်တော်တို့က generator line လည်းရှိတယ် generator အပြင်မှာအသေးလေးထုတ်ထားတယ်ပေါ့နော် silent type generator ဆိုတော့အတန်လန်အလောက်မစူးဘူးအဲ့တော့ဒီမှာ manual chain breaker မီးပြတ်ရင် generator ဘက်ကိုချိန်ပြီးတော့မီးဆက်သုံးလို့ရတယ်အဲ့ဒါပြီးသွားရင်ကျွန်တော်တို့တအိမ်လုံးကို safe guard ခံထားပေးတယ်ဘာပြောလို့လဲဆိုတော့ဒီကမပါဘူးဆိုရင်ရုပ်ဆိုးပန်းဆိုး safe guard ဒီ aircon safe guard တို့ refrigerator safe guard တို့ကပေါ်နေရုပ်ဆိုးတွေမလှအောင်လေအဲ့တော့ကျွန်တော်တို့ဒီခါလေးဒီထဲထည့်ထားအခုတော့ကျွန်တော်ပြောတဲ့ water level sensor ကကျတော့ဒီမှာရှိတယ်။ဒီကကျ mini လေးလင်းနေခြင်းအဖြစ်ဒီအပေါ်တိုင်ကြီးကရေပြည့်နေတာပေါ့နော်။ကျွန်တော်တို့က sensor ကိုဘယ်လိုချိန်ထားလဲဆိုတော့ရေတိုင်ကြီးရဲ့၃ပုံ၃ပုံရေလျော့သွားပြီဆိုရင်သူက auto ရေပြည့်မယ်။ရေပြည့်တဲ့အချိန်မှာဆိုတော့ဒီ mini ကမှိတ်နေမယ်။ရေပြန်ပြည့်သွားရင် mini လေးကလင်းနေလိမ့်မယ်။ကိုဒီတိုက်ခန်းလေးပြင်ထားတော်တော်မိုက်တယ်လေ။ဘယ်မှာပြင်ထားအောင်လဲ။ကိုဒီတိုက်ခန်းလေးကို site unit construction and decoration နဲ့ပြင်ထားတယ်။ဟုတ်ကဲ့
ဟုတ်လားကိုဘာလို့စိုင်းယူနေရွေးချယ်ခဲ့ရလဲအဲဒီစိုင်းယူနေဘာလို့ရွေးချယ်လိုက်လဲဆိုတော့ကိုဒီတိုက်ခန်းလေးကိုပြင်ဆင်ဖို့အတွက်ကိုရဲ့ကိုမျိုးသမီးရဲ့ပေါ့နော်တိုင်ပင်ပြီးတော့ decoration လေးလိုက်ရှာတယ်ပြီးတော့တသက်ရနဲ့တေချာစနစ်တကျလေးစောက်ထားတဲ့ decoration လေးကိုစိုင်းနေမှာတတွေ့တော့ကိုဒီစိုင်းယူနေရွေးချယ်ဖြစ်တယ်အခုစိုင်းယူနေပြလိုက်တော့စိတ်တိုင်းကြရလားကိုစိတ်တိုင်းကြပါတယ်ဒီအကိုရဲ့တိုက်ခန်းလေးကိုပြင်နေတဲ့အချိန်မှာအကိုကလည်းတင်းမောပေါ်မှာပေါ့နော်ဒီ site ထဲကိုလုံးဝမလာနိုင်ဘူးအမျိုးသမီးကလည်းအလုပ်တစ်ဖက်နဲ့ဆိုတော့နေ့တိုင်းမလာနိုင်ဘူးပေါ့နော်ဒါပေမဲ့ sign union ကနေပြီး fiber ကနေ daily update တွေလုပ်ပေးတယ်အကိုအဲ့တော့ရန်စင်ပြပါတယ်ဒီ decoration ပိုင်းလေးမှာကျတော့လည်းအကိုတို့တတိမထားမိတဲ့အပိုင်းလေးရှိတယ်သူတို့ကပြန်ပြီးတော့ဟိုဒီအားလေးကိုအကျံပေးပြီးတော့စေတေချာစနစ်တကျလေးပေါ့နော်ပြင်ဆင်ပေးတယ်decoration ပစ္စည်းလေးတွေလိုအပ်တဲ့ပစ္စည်းလေးတွေဝယ်ဖို့အတွက်ကိုလည်းသူကကူညီပေးတယ်ဗျာ။ပြီးတော့ညီထိုးလိုရာတို့ပါတော့ဒီပြင်နာစင်နာတို့ပါဆိုရင်တိုင်းဆိုင်းကိုနေ Facebook page မှာသွားပြီးတော့စုံစမ်းလို့ရတယ်နော်။အာအဲ့ဆိုလို့ရှိရင်ကျွန်တော်တိုက်ခိုက်နေပြလို့ရှိရင်အကို like ပို့ပေးလေကျွန်တော်ဆိုင်းပေးပါ။ Okay ပါ။ပြီးတော့အားလုံးပဲဒီ video လေးကိုအစားဆုံးကြည့်ပြီးအတွက်ကိုကျေးဇူးတင်ပါတယ်။ဒီဟာကလည်းကျွန်တော်တို့ sign union construction decoration ကနေရိုးရိုးတာမန်တိုက်ခန်းကိုကွန်ဒိုအသွင်းပြောင်းလဲပြီးတော့ပြင်ဆင်ထားပြီးတဲ့ဥစ္စာကိုကျွန်တော်မိတ်ဆက်ပေးထားတာဖြစ်ပါတယ်။နောက်နောက်လည်းကျွန်တော်တို့အနေနဲ့ upcoming project တွေကိုလည်း video လေးနဲ့တင်ဆက်ပေးသွားမှာပါ။အဲ့ဒါကိုလည်းစောင့်မျှော်ကြည့်ရှုပေးပါလို့မြတ်တမ်းရက်ခံပါတယ်။ကျွန်တော်တို့မှာလည်း YouTube channel လေးရှိပါတယ်။အဲ့ဒါကိုလည်း like and subscribe လုပ်ပေးပါ။ကျေးဇူးများတင်ပါတယ်။